Hi BB Family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာအခုဒီနေ့ August 18 ရက်နေ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကိုစီးရဲ့ဗီဒီယိုနဲ့ဆရာလေးမကျော်ရဲ့ဗီဒီယိုကြည့်ရအောင်ဖြစ်ပါတယ်နော်သူတို့ဗီဒီယိုမကြည့်ခင်မှာကျွန်တော်အရင်ဆုံးခစ်တစ်ကတက်လာတဲ့သတင်းလေးအရင်သွားကြည့်လိုက်အောင်နော်အမေရိကန်နိုင်ငံသားဝင်ကြီးဌာနအတိုင်းပင်ခံပုဂ္ဂိုလ်တွန်ဆူလီဗန်နဲ့အမျိုးသားညီညွတ်ရေးဆိုရယာယီသမ္မတဒူဝါလက်ရှိလာအပါဝင်တော်လဲအင်အားစုတွေနဲ့တွေ့ဆုံဆွေးနွေးရမှာအကူအညီတွေကိုပုံမတိုးမြင်ပေးမယ်လို့အမေရိကန်ကကတိတရင်ကောင်းမယ်နော်ပါတယ်အဲ့ဒီဆွေးနွေးပွဲကိုအမျိုးသားညီညွတ်ရေးဆိုရယာယီသမ္မတဒူဝါလက်ရှိလာမြန်မာနိုင်ငံဒီမိုကရေစီလှုပ်ရှားမှုနဲ့တော်လဲအဖွဲ့အစည်းတွေရဲ့ဦးဆောင်အဖွဲ့ဝင်တွေဟာအမေရိကန်နိုင်ငံသားဝင်ကြီးဌာနအတိုင်းပင်ခံပုဂ္ဂိုလ်နဲ့USAID assistant စီမံခန့်ခွဲသူတို့တက်ရောက်ခဲ့လို့လည်းသိရပါဗျ။ယာယီသမ္မတဒူဝါလက်ရှိလာကပြည်သူတွေကိုကူညီပေးပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပုံမကောင်းမွန်လာစေဖို့နဲ့ဒါရပံ့ပိုးကူညီမှုတွေတွန်းမြင့်ပေးဖို့ကတိကိုပြုမှုအတွက်အမေရိကန်ပြည်ထောင်စုကိုကျေးဇူးတင်ကြောင်းပြန်လည်ပြောဆိုခဲ့လို့လည်းသိရပါဗျ။အမေရိကန်ပြည်ထောင်စုအနေနဲ့အဲ့ဒီမြန်မာခေါင်းဆောင်တွေအဖွဲ့တွေရဲ့မြန်မာနိုင်ငံမှာမြန်မာပြည်သူလူထုတွေရဲ့လို့ရင်ဆန္ဒနဲ့အညီအရက်သားအစိုးရတဲ့အပြည့်အဝပြောင်းလဲရေးကိုဥတည်ပြီးခိုင်မာဖွံ့ဖြိုးတိုးတက်အောင်တိုက်ရိုက်ကူညီမှာဖြစ်တယ်လို့လူသားချင်းစာနာမှုအကူအညီနဲ့မရှိမဖြစ်လိုအပ်တဲ့လူမှုဝန်ဆောင်မှုလုပ်ငန်းတွေကိုဒီအဖွဲ့အစည်းတွေကတညီတညွတ်တည်းဆောင်ရွက်နေကြတာကိုလည်းဆက်လက်ပံ့ပိုးမှာဖြစ်တယ်လို့လည်းကတိပြုခဲ့ပါတယ်မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခတွေအတွင်းလူမဆန်ရက်ဆက်မှုတွေနဲ့လူအခွင့်ရေးချိုးဖောက်မှုကျူးလွန်တဲ့မြေတီအဖွဲ့အစည်းကိုမဆိုတော်ဝင်ခံမှုရှိစေရအတွက်အမေရိကန်ပြည်ထောင်စုကဆက်လက်ကြိုးပမ်းသွားမယ်လို့အတိုင်ပင်ခံကပြောပါရတယ်။ဒါအပြင်မြန်မာနိုင်ငံမှာငြိမ်းချမ်းရေးနဲ့ဒီမိုကရေစီထွန်းကားရေးပဋိပက္ခအဆုံးသတ်ရေးအတွက်မြန်မာနိုင်ငံဆိုင်ရာကုလအထူးကိုယ်စားလှယ်နဲ့အာဆီယံအပါအဝင်နိုင်ငံကအတိုင်ဝန်နဲ့လက်တွဲကြိုးပမ်းကြဖို့အတွက်လည်းအမေရိကန်နိုင်ငံသားရေးဌာနအထူးအတိုင်ပင်ခံပုဂ္ဂိုလ်နဲ့မြန်မာကိုယ်စားလှယ်တွေကအခိုင်အမာကတိပြုခဲ့ကြတယ်လို့လည်းသိရပါရရှင်။သတင်းကောင်းမယ်နော်။ကျွန်တော်မနေ့ကတင်ဆက်ခဲ့တဲ့သတင်းမှလည်းပါပါရနော်ဒါပြည်တွင်းစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကို6,000ပြန်တက်လာပြီနော်6,000ပြန်တက်လာပြီအခောက်ရွှေတစ်ကျပ်သားကိုလည်း83သိန်းကျပ်ထိဈေးပြန်လည်မြင့်တက်လာတယ်လို့ဈေးကွက်အတွင်းကနေစုံစမ်းသိရှိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းကအမေရိကန်ဒေါ်လာကိုငွေကျပ်9,000ကျော်ထိထိုးတက်ခဲ့တဲ့ငွေလဲနှုန်းဟာဩဂတ်လ15ရက်မှာတော့အလိုအမင်းကျဆင်းလာခဲ့ပြီးအမေရိကန်ဒေါ်လာကို9,500ကျပ်ဝန်းကျင်နဲ့ဈေးပိတ်ခဲ့လို့လည်းသိရပါတယ်။ဒါပေမဲ့မနေ့ကတော့အမေရိကန်ဒေါ်လာဈေးနှုန်းတွေပြန်လည်မြင့်တက်လာခဲ့ပြီးအမေရိကန်ဒေါ်လာကို6,000အထိဈေးနှုန်းပြန်လည်မြင့်တက်လာတာဖြစ်တယ်လို့လည်းသိရပါတယ်။စစ်ကောင်စီကမြန်မာငွေတန်ဖိုးကျဆင်းနေတာကိုထိန်းဖို့အတွက်လှုပ်ဆောင်ပေးမယ်လဲ။ဈေးကွက်ကဒေါ်လာအင်ဂျက်ရှင်လုတ်တာမျိုးဖြစ်တာကြောင့်ခဏအကြပြပြီးဈေးတက်ရင်လည်းတဟုန်တို့ဈေးပြန်တက်လာတယ်လို့ရမဲစီစီယံကလုံမှုဆောင်စီဝိုင်းသမားတူကပြပြပါတယ်ရမဲစီစီယံအတွင်းမှာလည်းဒေါ်လာတန်ဖိုးမတည်ငြိမ်မှုနဲ့ငွေလိမ့်လုံးအကြီးအကျယ်လှုပ်ခတ်နေတဲ့အတွက်စီဝိုင်းလက်ပတ်ရန်ခက်ခဲနေတဲ့အခြေအနေတွေဖြစ်ပေါ်နေရလို့လည်းဆိုပါတယ်အဲဒါကြောင့်နိုင်ငံသားငွေ3ငွေနဲ့ဆက်လင်းပြီးငွေကြေးစည်းစိမ်မှုလုပ်ငန်းလက်ပတ်မှုကိုဖြစ်ပေါ်စေမယ်လုပ်ငန်းစဉ်တွေနဲ့ဖြစ်တဲ့ငွေလဲနှုန်းဖြစ်ပေါ်ရေးစီစဉ်ဆောင်ရွက်ပေးဖို့စစ်ကောင်စီကိုတင်ပြထားရလို့လည်းသိရပါတယ်ငွေလဲဈေးနှုန်းအတက်ကြမြန်ပြီးဈေးနှုန်းမတည်ငြိမ်ရင်ဘာစီးပွားရေးမှာလုပ်လို့မရတဲ့အတွက်အတက်ဈေးမှာပဲဖြစ်ဖြစ်အကျဈေးမှာပဲဖြစ်ဖြစ်ငြိမ်နေလိုက်ရင်စီးပွားရေးလုံဆောင်လို့ရတယ်လို့ရန်ကုန်ကဈေးနဲ့ဈေးဝပစ္စည်းတင်းတင်းရောင်းဝယ်သူတို့ကရှင်းပြပါတယ်ဒါအပြင်ရွှေစင်းတို့မှလည်းမင်းလင်းရွှေတစ်ကျပ်သားကိုငွေကျပ်83သိန်းဝန်းကျင်နဲ့ဈေးနှုန်းပြန်လည်မြင့်တက်လာခဲ့ပြီးအရောင်းဝယ်တွေရပ်တန့်နေလို့ဈေးကွက်တွင်းကစုံစမ်းသိရှိရပါတယ်ရှင်။ကဲဒါကတော့ရွှေစင်းနဲ့ငွေဈေးနှုန်းဖြစ်ပါတယ်နော်။အဲ့တော့အမေရိကန်ဒေါ်လာကို6000ကျပ်ဖြစ်ပြီးတော့ရွှေအောက်တစ်ကျပ်သားကို83သိန်းအထိဈေးပြန်လည်မြင့်တက်သွားပြီဆိုတဲ့အတွက်ဖြစ်ပါတယ်။โอเคကျွန်တော်နောက်ထပ်ပါเนาะဒီဘောမတက်ရောက်ကိုဖဲ့ထားတဲ့ကိုစီးရဲ့ဗီဒီယိုရဲ့ဒီတော်လိုင်းကြီးအကြောင်းပြောထားတယ်ပေါ့เนาะဆရာလူမြကျော်ရဲ့ဗီဒီယိုကျွန်တော်တစ်ချက်တော့သွားကြည့်လာเนาะရှင်ပတောင်းပုံနေနိုင်လို့လားဟွန်းပတောင်းပုံနေနိုင်လို့လားရှင်တနည်းမို့တနည်းတော့အသေးစားလားဆိုရလည်းပဲရောက်มาပဲလေအဲ့ချိန်ကြောက်ရှင်တတနှုံးပုံနေနိုင်လို့လားတဲ့တူကကျွန်တော်မေးတာလောလောဆယ်နေပြည်နိုင်ငံမှာနေလဲငါမသိဘူးဒါပေမဲ့ငါထိုင်းနိုင်ငံမှာနေတယ်ထိုင်းနိုင်ငံအနှက်ပြက်ပြက်ဆင်အောင်တွားနေတာကိုစီးမရောက်ဘူးတဲ့နေရာမရှိတော့ဘူးဟွန်းနေနေနဲ့နိုင်ငံမှာနေအဲ့လိုတွားရဲလာတွားလို့ရလာငါစစ်တပ်ထောက်ခံတဲ့လူဘဒူပါဆိုပြီးတွားရဲလာအဲ့တော့ပုံနေရတာကဘဒူလေမရှက်ဘူးလားဟမ်မရှက်တာလားဒါမှမဟုတ်အရှက်တရားမရှိတာလားဟုတ်ကဲ့မလားခိဒီအော်တပတ်ဆိုတဲ့အရှက်တရားမွေးရဲပါမလာတာလားဟုတ်ကဲ့ငါပုံနေတာမဟုတ်ဘူးပုံနေတာဘဒူပုံနေတာလေငါပြောတာပုံနေတယ်ဆိုတာဘဲမှမထွက်ဘဲနဲ့အကောင့်ထဲမှာနေမှာပုံနေတာလက်ရှိနေနေတဲ့ဒေတာမှာနေအဲ့လိုတွားရဲလာအေးငါတွားတာပြန်ပြန်စင်နေထိုင်းတဲ့နိုင်ငံလုံးသိလား
อ๋อดุขะบาเปตะโคอ่ะหลูให้หลูให้ลงนี่ตะญีนี่อ่ะอี้เลยเปียนกว่าอืมก็เปียวๆมีเสียดีใจอ่ะหลอซู้ยายะกว่าด้วยရှင်ดีดอลลาร์นี่ก็อ้าใส่เนี่ยหลูเงินนี่อนาคตกูสร้างจิบาอ๋อရှင်ရှင်တော်အောင်တော့လဲရတယ်လို့ပဲကျွန်တော်ပြောလိုက်တော့မယ်တိလားအဲ့လိုမျိုးယူထားရဲဆိုတော့ရှင်အဲ့ဒီကိုရဲ့ချက်လက်တွေကရှင်စီကနေတဆင့်ပေါက်ကြားသွားခဲ့ပြီးရှိတော့ဒီလူငယ်တွေရဲ့ဘဝအနာဂတ်ကတော့တွားပြီပဲသူတို့မှအနာဂတ်တွေဆိုတာရှိရရှင်တိလားချို့ရတယ်မှာကျွန်တော်တို့တော့မှခွက်လုပ်ပြီးတော့အလင်းပြောင်းဝင်တဲ့လူငယ်တွေလက်ခံပေးနေရအခွင့်အရေးရှိရကျွန်တော်နိုင်ငံမှာလေပြည်ချက်တွေအလင်းဝင်ခြင်းလက်ခံနေပေါ့နော်အဲ့ချိန်မှာရှင်ကသူများရဲ့ကိုရဲ့ချက်လက်တွေဘာဖြစ်တယ်မဖြစ်တယ်လူငယ်တွေရဲ့အနာဂတ် PDF တွေအလင်းဝင်လက်ခံတာရှိတယ်ဘယ်နေရာဝင်သားဘူးဟမ်ဒီလိုစစ်ခွေးအပြုံလိုက်အပြုံလိုက်လက်နဲ့ချပြီးအလင်းဝင်တာလာနဲ့ PDF တွေအလင်းဝင်တာຢາກໄນຕ້ອງອ້າຍໄປໄຊ່ຈະເລົາຊິແຫຼະລູຕະໃຕ້ມາຕະຍောက်ໄຫນລົງຢາລະມີນຸສິດຄວຍຕະໃຕ້ဝင်ໂຊຊິປີດີຍະຕະຍောက်ອະລິນဝင်ດາບໍ່ອັນລະອະລິນဝင်ແດ່ປ ્યો ລະລະຫັ້ນລູງແດ່ຍະອະນາກະຫົກແດ່ຖ້າຍောက်ປິດຕູແດ່ຍະລູງແດ່ຍະຕູລົງອະນາກະອັດແດ່ຄວ້ອົກຖောက်ດາບໍ່ມາຄັນຈິນລົງຫັດດິລົງມືຕະຫຼະ200ປົກມັນແທ້ປີ້ဝင်ຢາລະຈິນລະປ ્યો ລົງອະຍາລະຊິແດ່ກວ່າເນາະມີຍະປິມານສັດປ ્યો ຊາບາໄດ້ກົ່ງຊູຖ້າປີ້ລົງສဘာတဘောလဲဆိုတော့ရှင်းတယ်လေအလုပ်တစ်ခုလုပ်တဲ့နေရာမှာစနစ်တကျရှိရမယ်ငါတို့တော်လိုင်းအောင်မြင်ပြီးွားရင်လေအတော်လိုင်းရင်းမှာထမ်းရောက်တရဒီလိုမျိုးစနစ်တကျလုပ်ခဲ့တယ်ဆိုတဲ့အရာအဲ့ဒီတမိုင်းငါတို့ဂုံဆောင်မဲ့တမိုင်းငါတို့မျိုးရိုးတွေကိုဂုံဆောင်မဲ့တမိုင်းတိတိကျကျကြံနေခဲ့အောင်စနစ်တကျလုပ်ထားတယ်နော်ပြည်တွင်းမှာလုပ်ထားတဲ့အရာမကူဖမ်းမိအောင်ဆိုတော့နင်တို့စစ်ခွေးတွေကထိုင်းနိုင်ငံလာပြီးဖမ်းမှာလားအိမ်မက်ထဲမှာပဲဖမ်းအခုအိမ်မက်ထဲမှာတော့ဖမ်းလို့ရတယ်လားဟမ်ဒုက္ခပဲပြတ်ပေါ်ပါပြီပဲတေးစားရတယ်လားမဖမ်းမိတော့ရှင်တော့အဲ့ကိုကြီးဆက်လက်တယ်ငါဘာလို့ဖို့လဲဒါလည်းစဉ်းစားကြရပြစားပဲနော်ကိုနှစ်ယောက်ကငါပေါ့ကိုလိုက်ထောင်ပြီးတော့ကိုစီကြောင့်ပြဿနာတက်နေတယ်မသိမင်းပြဿနာမင်းလာချင်းဆိုတော့ငါပို့ပေါ်တင်ထားတယ်မမိစေနဲ့နော်မင်းလွတ်အောင်ပြင်းမင်းလွတ်အောင်ပြင်းမင်းလွန်လွန်နဲ့မရဘူးပြီးလားပြောလိုက်ရင်တော့ဒီမိုကရေစီတို့လူ့ခွင့်ရေးတို့ပါစားတာမချအောင်နော်သူများလည်းသူများလည်းသူများဆန္ဒထုတ်ပေါ်တာလေဘာဖြစ်လဲဟုတ်တယ်မလားဆန္ဒသူရှင်းလောက်တယ်ထင်လို့သူပြောတာလေဟာဘာဖြစ်လဲလို့အဲ့လိုလားအလုံးတစ်ထည်ပြောလို့ရတာပုံပြီးထောင်ပြီးတော့နော်နင်ကမလစ်လာတော့ထိုင်းနိုင်ငံမှာနေထိုင်တဲ့လူတယောက်ကိုပြောတော့မယ်ဆိုထိုင်းနိုင်ငံဥပဒေကြောင်းနဲ့တက်ဆိုင်တာကိုပြောတော့မယ်ဆိုရင်ထိုင်းနိုင်ငံမှာအဲ့လိုလောက်ွင့်ရှိလားဆိုတာလေးကိုအရင်လစ်လာတယ်နော်တီလာတမီလေးနေအဖေမင်းကိုမဆုံးမခဲ့တော့ငါဆုံးမပေးလိုက်မယ်နော်ထိုင်းနိုင်ငံမှာလူတယောက်ရဲ့ပုံကိုအဲ့လိုလောက်တင်ထောင်ပြီးတော့ပြောကျင်တိုင်းပြောခွင့်မရှိဘူးဒီမိုကရေစီဆိုတာကိုထင်ရအောင်ပြောတာမဟုတ်ဘူးသိလားအဲ့လောက်တော့နေစာမတက်ဘူးပေါ့လေဒီမိုကရေစီဆိုတာငါထင်ရငါပြောမယ်ဆိုအခုနေ့နံပါတ်ပါစနိုက်ပါပါလေပါလေအဲ့စနိုက်ပါမကနော်တူမောင်နေတူဖေတွေနဲ့ပြန်ပြီးတော့ညားနေတဲ့ဖေလုံးမမောင်လုံးမလို့ပြောတယ်ငါပုံထောင်ပြီးပြောမယ်ဆိုရမလားမရဘူးတော့ဟုတ်တယ်မလားအေးဒါမှမဟုတ်တကယ်ဒီစနိုက်ပါမှတူဖေနဲ့ဘလို့ညားတယ်ဓမ္မကြီးတက်တယ်အဲ့လိုပြနိုင်မှရတာအဲ့ဒါမှဒီမိုကရေစီဒီမိုကရေစီဆိုတာကိုခေါင်းပေါ်ဒုတ်ကိုလွတ်လပ်စွာဝင်ရမ်းလို့ရှိတယ်သူများကိုထိခိုက်လို့မရဘူးရှင်းလားထင်တာနဲ့ပြောခွင့်မရှိဘူးထင်တာပြောတာပေါက်ပန်း40အောက်တန်းစားအဲ့ဒါဒီမိုကရေစီမဟုတ်ဘူးဒီမိုကရေစီဆိုတာနင်တို့အောက်တန်းစားနေတယ်မတန်ဘူးနော်နောက်ပြီးတော့လက်ရှိကာလတော်လှန်ရေးကာလဒီမိုကရေစီလိုချင်လို့တော်လှန်နေတဲ့ကာလဒီမိုကရေစီကျင့်သုံးနေတဲ့ကာလမဟုတ်ဘူးနားလဲလားအဲ့ဒီတဘောတရားလေးတော့မနားလဲဘူးပေါ့လေဒါနဲ့ပဲနိုင်ငံရေးအကြောင်းဝင်ပြောတယ်ပေါ့ဟုတ်လားထမေဦးမယ်စောက်ရှက်မရှိတာလားဟမ်စပြောဒီကနေ့တော့ချင်းချောင်းနေကြည့်ပါဦးရှင်ဆရာမကယ်ဆိုလဲဘာလို့ခက်လဲရှင်တို့တည်ဆုံးမှာနော်ရှင်တို့လည်းအမြင်မတူရင်ရှင်တို့တက်တယ်အဲ့ဒါအကြမ်းတက်သမားရှင်တိလားရှင်တို့တေချာနားလဲအောင်ကျွန်မရှင်းပြလိုက်မယ်ကိုနဲ့အမြင်မတူကိုရံတူဆိုရဲစိတ်ကိုမှရှိနေအဲ့ဒါအကျမ်းပတ်သမားပဲတိလားကိုကကိုအကျမ်းအမြင်မတူလို့ပြဿနာရှာဘူးတဲ့ပြဿနာရှိလာခဲ့ပါနော်စစ်တပ်ကိုထောက်ခံတယ်ငါတို့ကတော်လိုင်းရင်ပဲထောက်ခံတယ်စစ်တပ်ထောက်ခံတဲ့လူတယောက်ကိုငါတို့ရန်ရှာတာနဲ့လာခဲ့ပါဒါပေမဲ့စစ်တပ်ထောက်ခံတဲ့လူကတော်လိုင်းရေးကိုပြဿနာရှာပြီးတော့တော်လိုင်းနေတဲ့စစ်ကောင်စီကိုပူးပေါင်းလိုက်ရင်အဲ့ဒါရန်သူဘက်ကပါလို့ရန်သူဖြစ်တာအမြင်မတူုံနဲ့ရန်သူမဖြစ်ဘူးရန်သူဘက်ကပါရင်ရန်သူပဲရှင်းလားနော်အဲ့တော့အခုနေနဲ့ငါပဲဥပမာပေးပြမယ်မင်းကိုထောက်ခံနေတဲ့ဘောမတွေလည်းရှိရှိနေပြီနော်ငါကိုအာပေးဝင်းရံနဲ့တော်လိုင်းဘက်ကပြည်သူတွေလည်းရှိနေဒါပေမဲ့အဲ့ဒီအာပေးဝင်းရံနဲ့ပြည်သူတယောက်ကမင်းမကောင်းချောင်းကိုမဟုတ်မမှန်တာတွေပြောပြီးတော့ငါနဲ့လာပြောမယ်ဆိုအဲ့ဒါအဲ့ဒီလူကနေရံလူဖြစ်မှာပဲရှင်းရှင်းလေးပဲလေအေးအဲ့တဘောတရားပဲနော်ဒီတဘောတရားနေတော့နင်နားမလဲဘူးပေါ့လေနော် Lost Kid Beta ဆိုတာနော်စာမတင်ခဲ့ရဘူးကြီးတွားပြန်တင်ပြီးလိုက်အဲ့ဒါဆိုရင်အဲ့ဒါကြီးတဘောပေါက်သွားလိမ့်မယ်နော်လည်းတမမျိုးစိတ်ဖြစ်နေလားမဖြစ်နေလားမသိလေညံရည်မျိုးမို့လို့ရှင်တို့ကရှင်တို့မသိအားကိုယ့်ကို analysis မလုပ်နိုင်တာသိလားဒါပေမဲ့လုပ်နိုင်တဲ့သူကလုပ်နိုင်လို့ကျမတိတိကျပြောတာရှင်သည်အကျံပတ်တမအစစ်ပဲဘာကြောင့်လဲဆိုတော့ရှင်ကြောင့်ပြောတဲ့သူကိုရှင်ကတတ်မဲ့ဖြစ်မယ်မင်းလောက်အောင်ပြပါညာချင်းချောက်မယ်ဆိုပြောတာအကျံပတ်တမပေါ့ရှင်ဟိုတလောကငါအကျောင်းကိုပြောပြီးတဲ့လူတယောက်ငါသွားတက်လာနော်ဘလို့ပြန်တောင်းပန်ပေးလိုက်ကလည်းနင်တို့စစ်တပ်ထောက်ခံတဲ့လူတယောက်တွေ့တယ်နော်မတွေ့ဘူးကြီးငါပဲ့တယ်ငါ YouTube channel မှာဝင်ကြည့်သွားနော်ဒီတော့ဘောမနကောင်ငါ့ကိုအဲ့လိုပြောပြီးတော့ငါကွာတက်လာငါဘလို့စကားမျိုးတွေပြောခဲ့တယ်အခုဒီကောင်ဒီငါပုံကိုထောင်ပြီးတော့ချွန်မူလီမှာဆန်နှပြပွဲကိုလှုပ်တာ
ငစီပါငစီမင်းတက်တနာမင်းလာရှင်းဆိုတဲ့ကောင်ကိုငါတတ်မယ်လို့တခုံးမပြောထားဘူးနော်ငါပြောထားတဲ့မှာတတ်မယ်လို့ပါလာတတ်မယ်ဖြတ်မယ်ဆိုတဲ့စကားပါလာမင်းငါ့ကိုလာတွေ့မလားမင်းနဲ့ငါလာတွေ့ရမလားတိုက်တာရွေးလို့ပြောထားတာရှင်းရှင်းလေးငါတတ်မယ်ဆိုတဲ့စကားတလုံးကမပြောထားဘူးငါမပြောထားမဲ့ဘာဖြစ်လို့လောက်ကြံလီစေပြီးပြောတာလဲအဲ့လိုလောက်ကြံမဟုတ်တာကိုအဟုတ်လောက်ပြီးလောက်ကြံလီစေပြောတာနင်တို့အမျိုးရုပ်တည်းရဲ့မူဝါဒလားငါသိချင်လို့ပြောတာဟမ်အဲ့တော့ငါပုံကိုလိုက်ထောင်တဲ့လူကြောင့်ငါမရှင်းလို့မရဘူးရှင်းရှင်းလေးဟာယူတွေ့လို့ရှာမယ်အဲ့ကောင်တွေ့တဲ့နေ့ကြောက်မယ်နင်တို့သိလားသဘောကျမထင်ချောက်ဘူးနော်ကျမရှင်ပြောရက်ချက်တစ်ခုချင်းဆိုကျမကောင်းတာပြန်လုပ်တယ်နော်ကောင်းတာအထက်ပြန်လုပ်တယ်ရှင်ကျမရှင်းပြရယ်နော်ကျမရှင်တက်ကိုကြောင့်ခုမှမပြောဘူးနင်ဆန်းစင်းနဲ့ငါ့ကိုချင်းချောက်တယ်ငါကရင်တော့မခုံဘူးသိလားနော်ငါပြောရင်မကောင်းဘူးမမရင်ရင်ထွက်တော့မယ်သိလားချင်းချောက်ရဲ့အမစီထိုးလိုက်စီထိုးလို့မရအထဲကိုထွားကြီးထိုးလိုက်သိလားနင်ရုံနဲ့ငါ့ကိုလာချင်းချောက်မယ်နင်တော့စောက်စင်းကိုမပြောနဲ့နင်တော့ဖေပထွေးခေါနေတဲ့စစ်ကောင်းဆောင်နေတောင်မှပြန်တော်လှန်နေတဲ့တော်လှန်ရေးဓမ္မတရားนี่တော့ဘောမဘောဆောင်နေတဲ့အောက်တန်းသားတော့ကိုကယူတဲ့ကိုမဆိုင်တာစောက်ကယူတဲ့ကိုမဆိုင်တာအာယုံတဲ့ကိုမထည့်ထားတာရှင်းလားဖမ်းဖို့ကြောင်းမပြောဘူးเนาะကျွန်တော်ပြောချင်တဲ့စုံလင်းရလဲရှင်းပါရှင်းလက်သုံးသားထောင်တဲ့နေရာမှာကာလန်ဒေတာကြည့်ပြီးတော့ထားမှာเนาะမြန်မာနိုင်ငံမှာလုတ်တော့လုတ်လို့မရဘူးဆိုတော့ကျွန်တော်ပြောတာရှင်းရှင်းလေးဟိုတော်လိုင်းကြီးကိုအားပိတ်ပြီးဖြစ်စေအားမပိတ်ပြီးဖြစ်စေနိုင်ငံခြားမှာရှိနေကိုယ့်ရဲ့အတိုင်းအတာယူနေအနေကျအောင်ဒုက္ခရအောင်မဖန်တီးရဘူးရှင်းသိလားမလုပ်ရအောင်ရှင်းတို့ရရတဲ့အခုဆိုအဲ့လိုမျိုးအောက်တန်းသားစကားတွေရှင်းတော့ပြောတယ်မင်းတညီကြီးရဲ့ဤတဲ့ပြန်လက်သုံးချောင်းထောင်ပြီးဆန္ဒပြပွဲမှာငါပုံမြင်ဘူးလားငါစာနာဝင်ပြတာမြင်ဘူးလားစီစဉ်တဲ့နေရာမှာငါပါတာမြင်ဘူးခဲ့လားတော်နိုင်ကာလာတောက်လျှောက်လို့တိလားအဲ့ဒါတိလို့လေ့လာပြီးမှပြောလို့ပြောတာမလေ့လာပဲပြောတော့အဲ့လိုမျိုးနှုတ်ပြီးကိုဖြတ်ဖြတ်ရိုက်ခံတိတယ်နော်တနာလို့တတိပေးတာနောက်ဆိုရင်လေ့လာပြီးမှအရာတစ်ခုတစ်ခုကိုပြောရတယ်တိလားပြီးသူများကိုရှင်တော့အောက်ဒန်းစားလို့ပြောတယ်ဆိုတော့စိတ်နဲ့စဉ်းစားကြရပဲတိလားနော်ပညာမဲ့တဲ့သူအောက်ဒန်းစားဆိုတာငါအနေကိုပြောမှလည်းအောက်ဒန်းစားမဖြစ်ဘူးနင်ကိုတိုင်လောက်ရက်တွေပြောဆိုမှုတွေကြောက်တာတည်းအောက်ဒန်းစားဖြစ်မှာငါအနေနဲ့ပြောလို့ရတာဒီလိုလောက်ရမျိုးဒီလိုအပြောဆုံးမျိုးလောက်ရင်အခုဆိုလူတစ်ဖက်တားမှမရှိတဲ့အဖြစ်ကိုရှိပါတယ်လောက်ကြံလီစဲဆွတ်ဆွဲရင်အဲ့ဒါအောက်တန်းစားဖြစ်တယ်အဲ့ဒါကိုနေမှအောက်တန်းစားဖြစ်သွားမှာအဲ့ဒီလိုလောက်ရမျိုးငါလှုပ်တဲ့ငါအောက်တန်းစားဖြစ်မှာပဲဒါကြောင့်မလို့အောက်တန်းစားဆိုတာပါးစပ်ကပြောရင်လည်းမဖြစ်ဘူးကိုယ်တိုင်လှုပ်မှဖြစ်တာလက်ရှိနေတို့လှုပ်နေတဲ့လှုပ်ရက်တွေကအောက်တန်းစားလှုပ်ရက်တွေလှုပ်နေလို့နေတို့ကိုအောက်တန်းစားပြောရတာနော်အဲ့တော့အောက်တန်းစားဆိုအတိတ်ပဲဟုတ်မတိခင်နောက်တစ်ခါလာခဲ့တခင်ကိုစီနေကိုတင်ပေးမယ်နော်ဆက်ပြောရစရိုက်တွေရှင်တို့မှာရှိရဲ့အကန်းစားတဲ့သူရဲ့ဇယိုက်ကြီးရှင်တို့မှာရှိရဲအကျမ်းပတ်သမားရဲ့ဇယိုက်ကြီးရှင်တို့မှာရှိရဲအဲ့ဒါကိုရှင်တို့ကအပေါ်ရန်တကာဖုံးပြီးရှင်တို့ကရှင်တို့အမှန်တရားတက်တော်သားလို့ပါလို့လုပ်နေတာအဲ့တော့ရှင်တို့ကဒီမားကြီးဥကောင်းမယ်ဘယ်နာရောက်ရောက်ကိုဒုက္ခပြင်းမှာတိလားအဲ့တော့အဲ့သွားတောင်းဆိုရဲဆန္ဒပြတဲ့ဆဲချက်တယ်မှာနိုင်ငံရေးကိစ္စတွေပါနေလို့ထိုင်းဆိုးရတယ်အခုလိုမျိုးတကြံတန်းတန်းကိုဖမ်းဆီးပြီးတော့ကြကြံတန်းတန်းကိုနှိမ်နေတာနောက်လည်းတင်းတင်းမာထက်လာအောင်ပါအချိန်ကြာချင်းကြားညက်ပြီးတော့တိုင်းတိုင်းလူငယ်တွေဒုက္ခရောက်ကြအောင်ပါဒါကိုမြင်လို့ကျွန်မပြောတာရှင်းရှင်းလေးတိလားအရင်ရှင်းတယ်ကျွန်မပြောတဲ့ကိစ္စမပြောပါအောင်ပဲဘူးမတိဘာမတိလျှောက်ပြောနေတာထိုင်းဆိုးရဆိုတာလေနင်တို့မြန်မာပြည်ကစစ်ခွေးလေလို့ပေါက်ပန်း50လိုက်မလို့ဘူးဒီမှာမြန်မာတွေစန္ဒပြလို့တွေ့တဲ့မြန်မာလိုက်ပြီးတော့နော်ဒီစန္ဒပြပွဲပါတယ်လို့ရန်တန်းစွတ်မစွဲဘူးဟေးဒါပေမဲ့လို့ထိုင်းနိုင်ငံဆိုတာတရားမဝင်ဝင်တဲ့တကူဘတ်မရိုက်ပေးရင်တစ်ချိန်ဖမ်းတယ်ဘတ်ရိုက်ပေးပြီးရင်တစ်ချိန်ဖမ်းတယ်ဒါအခုမှမဟုတ်ဘူးတတိချာချာစနစ်တကျကိုသူတို့ဖမ်းစည်းတာအဲ့ဒါကအခုမှဖမ်းတာမဟုတ်ဘူးအဲ့ဒီမဆိုင်တဲ့အရာနဲ့စန္ဒပြပွဲနဲ့သွားမကျော်နဲ့စန္ဒပြတာဘသူတွေပါတယ်ဆိုတာကိုသူတို့အစိုးရတီးပြီးတာသူတို့နိုင်ငံမှာနီးပညာတွေရှိတယ်ထောင်နိုင်ရေးလည်းရှိတယ်နော်နောက်ပြီးတော့စာနပြတာလူမင်းကွင်းမှာစီစီတီဗီမှာပြတဲ့အရာစာနမပြမပြခင်စီစဉ်တဲ့လူတွေကစရင်တင်ရတယ်ဘသူကဥဆောင်မယ်ဘလူအင်ကဘလောက်လာမယ်ဆိုတာကိုနားလဲလားပြောချင်တာတွေရှောက်မပြောနဲ့ကို့မှာပညာမဲ့တိုင်းတပည့်လူတွေထိခိုက်တယ်နော်စပြောဒါရှင်းလို့ပဲရှောက်နေတာနော်ဒီနေ့ကတော့ပါပဲရှင်ကျမတို့လူသားတွေဆိုအောင်အောင်ရှိပါရဲ့နော်သူပြောရမှန်လားကျမပြောရမှန်လားဒါကွာဆန်းစစ်ပါလေ့လာပါကျမလည်းဘသူ့မှာငါပြောရမယ်ရှင်ရမယ်လို့ကျမဘယ်တော့မှမပြောဘူးကျမပြောရမယ်ရှင်လို့လည်းကျမဒုက္ခလည်းမပေးဘူးစဲလည်းမစဲဘူးချိန်လည်းမချိန်ချောက်ဘူးရှင်းရှင်းလေးကျမတင်ပြရတယ်လက်ခံခြင်းလက်ခံလက်မခံခြင်းလည်းရတယ်ဒါဟာလူခွင့်ရေးနော်ဒါလူခွင့်ရေးဒါဟာဒီမိုကရေစီဒီလိုစံနှုန်းလေးတွေကျမတို့လိုက်နာရပါလိမ့်ရှင်ဒါလေးတော့ကျမအနေနဲ့ပြပြချင်ပါတယ်နော်ဒီနေ့ဒီညမှာဆုတောင်းမေတ္တာပို့သချင်တာကကျမတို့မြန်မာနိုင်ငံသားတွေလည်းမကထိုင်းနိုင်ငံမှာရှိနေမြန်မာနိုင်ငံသားတွေအားလုံးပေါ့နော်အခက်အခဲကြီးကြီးလေးပါစေခုကြုံရတဲ့အခက်အခဲကြီးအများဆုံးတို့စီရနေကင်းဝေးပါစေပေါ့နော်ထိုင်းဆိုရရဲ့တညာမှုရရှိပါစေပြီးတော့မိသားစုအတွက်အလုပ်လုပ်နေတဲ့ကလေးတွေဆိုလည်းဒီပြည်ကျက်ထောက်ဖို့လေးအနိုင်ကျင့်ခြင်းခံရတဲ့ဘေးကနေပြီးတော့ကင်းဝေးပါစေလို့ကျမအနေနဲ့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင်နောက်ဆုံးပြောရတဲ့စကားကတော့သဘောချတယ်နော်ဘာဖြစ်လို့လဲတူမှန်လားတင်တော်မှန်လားတဲ့ဒီမှာကြည်ွားတဲ့လူတွေအားလုံးဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးမှန်ပေးသွားပါကျွန်တော်လည်းအားမနာပါနဲ့အမှန်တရားဖက်ကတာရေးပေးသွားပါလက်ရှိသူကျွန်တော်ပြောတဲ့အရာကိုကျွန်တော်ပြန်လည်တုတ်ပြန်တဲ့နေရာမှာဘယ်တူမှန်တယ်ဘယ်တူမှားတယ်ဆိုတာကိုအောက်ကနေမှန်ပေးသွားပါအခုလက်ရှိလုပ်နေတဲ့ပုံကတခါလေကျွန်တော်သတိပေးပါမယ်ထိုင်းအစိုးရနဲ့ထိုင်းနိုင်ငံရေးကြားထဲမှာကျွန်တော်တို့မြန်မာပြည်ရဲ့တော်လှန်ရေးကိုညှက်အောင်လို့စစ်တပ်ထောက်ခံတဲ့အတိုင်းဝိုင်းရကောင်တွေကစနစ်တကျဖေးသီးပေးနေတာဖြစ်ပါတယ်
ဒါကိုတော်လှန်ရေးဘက်မှာရှိတယ်ညီကိုမောင်တို့မှပြည်သူတူတူတယောက်ချင်းစီတိုင်းအားလုံးသဘောပေါက်ကြဖို့လိုရယ်ဒါကြောင့်မလို့နေတာထိုင်တာလှုပ်တာကြိုက်တာတွေအားလုံးကိုမပေါ်ဆကြပါနဲ့ကျွန်တော်တို့တို့နိုင်ငံရဲ့အထုတ်ချာအာဏာကိုလုံးဝထိခိုက်လို့မရပါဘူးနော်တို့နိုင်ငံရဲ့အထုတ်ချာအာဏာကိုကျွန်တော်တို့လုံးဝထိခိုက်လို့မရဘူးဒါနံပါတ်1အရေးကြီးဆုံးချက်ပဲခိုင်းမှမဟုတ်ဘူးဘယ်နိုင်ငံမှာရောက်နေရောက်နေအဲ့တဲ့အဖြစ်ရောက်နေမယ်ဆိုရင်အဲ့ဒီအင်ရှင်နိုင်ငံရဲ့အထုတ်ချာအာဏာကိုထိခိုက်မဲ့အရာမျိုးကျွန်တော်တို့ဘာမှလုပ်လို့မရပါဘူးနော်ဒါလေးကိုနားလည်ဖို့လိုတယ်အခုကျွန်တော်တို့တော်လှန်ရေးလုပ်တယ်ကျွန်တော်တက်ဆိုင်ရာတွေနဲ့ကျွန်တော်တို့ကလန်ပြီးမလုပ်ဘူးပူပေါင်းထားတယ်ကျွန်တော်တို့ဘယ်နေရာသွားမယ်ဘာလုပ်မယ်အားလုံးတည်တယ်ကျွန်တော်တို့လုပ်တဲ့အလုပ်တွေဒီသူတို့နိုင်ငံရဲ့အထုတ်ချာအာဏာကိုမထိခိုက်အောင်ပဲကျွန်တော်ဝရီးရဆိုင်တယ်နော်အရေးကြီးပါတယ်ဒီကာလကသူများနိုင်ငံရဲ့နိုင်ငံရေးကြားထဲမှာတော်လှန်ရေးကိုမြန်မာပြည်ရဲ့တော်လှန်ရေးညှက်ပြီးတော့တော်လှန်ရေးအားစုတွေပြက်ပြားအောင်စနစ်တကျလုပ်နေတာပါနော်အဲ့ဒီတို့အားလုံးတည်ထားကြပါလို့တိုက်တွန်းပါတယ်ကဲမှန်လေးလေးမှန်တော့မမိတ်နဲ့နော်ဘယ်နေရာကစဆင်လွှဲရပါလဲစီတိုးနေရင်ဆင်လွှဲကြစံတိုးနေရင်ဆင်လွှဲကြစောင်းစီတိုးနေရင်ဆင်လွှဲကြဘယ်နေရာဝေသားထုတ်တာတန်းစီရင်ဆင်လွှဲကြလူစုနဲ့မှန်သမျှမှန်လူစုလူဝေးမှန်သမျှစနပြဖို့တပိတ်မှောက်စတဲ့ဆင်လွှဲကြလူတိုက်ပွဲနဲ့ PDF တွေပြည်တွင်းဝင်လာမှုပြည်တော်ဝင်လာနိုင်ဖို့လမ်းပွင့်ပေး။အန္တရာယ်ကင်းမှုကိုမမျှော်လင့်ပါပဲမမျှော်လင့်ပါနဲ့။စနပြရင်အန္တရာယ်ကင်းပါလားဆိုတဲ့စိတ်နှောင်ကြိုးတွေနဲ့စိတ်အကြောက်တရားရှိတဲ့စိတ်ရတော့တိုင်းပြည်ကိုလွတ်မြောက်အောင်လုပ်ပေးနိုင်လိမ့်မယ်လို့ဆို။အခုအကြောက်တရားတွေအကြောက်တရားတွေကိုရိုက်ချိုးပြီးတော်လန်ရေးဆင်နွှဲလာခဲ့လို့လက်ရှိမြန်မာပြည်အထောက်အပံ့တစ်ခုလုံးကိုဘောပေါ်မွေတော့တိမ့်ပတ်တင်းချုပ်ထားနိုင်ကြပြီအဲ့တော့73ဒီကိုစီဆိုင်တိုင်းမှာတုံးနေကြရတယ်လားအဲ့ဒီမှာဆန်းသားပြကြဘလို့ပြ73ဒီရရှိရေးဒုအရေးကစတော့စောင်းဒီဆိုင်ဒီမှာစောင်းဒီတွားတွေးရတယ်မလားအင်းရှင်မဟုတ်စောင်းဒီရရှိရေးဒုအရေးပေါ့ဒါအခြေခံတိုက်ပွဲဖြစ်ပါခင်ဗျားတို့ကျွန်တော်တို့ရဲ့အခြေခံရလိုက်ခွင့်တိုက်ပွဲဖြစ်ပါတယ်။ကျန်တဲ့စိတ်အားနာရှင်အမြင့်ပြည့်ရေးတို့ဘာရေးတို့ကထားလိုက်ပါခဏထားလိုက်ပါဟုတ်။အလုံသမားတွေမလောက်ဘူးစိတ်ရုံအလုံရုံပြီးပါ။အလုံသမားတွေလောက်ခလာစားတပည့်ချောက်ပြားနဲ့လက်ရှိကုံစည်းလုံးနဲ့စောင့်ရတာမရဘူးမရရင်ပြောကြမလောက်ဘူးငါတို့ကိုနှတာတော့ပြီးလူလန်းစွာအတော်အတီးတီးကဟန်ချက်ညီတဲ့နေရာဒေတာအနှံ့အပြားကတပိတ်အဓိကရန်ကုန်လူမှုတပိတ်ရန်ကုန်တိုင်းအတိုင်းကြီးလုံးကြွားနေကြရန်ကုန်လူမှုတပိတ်ကြီးတွေမန္တလေးလူမှုတပိတ်ကြီးတွေစကြအနေကိမဟိုဘာလို့မမျော်လင့်နေလဲလို့ပြောတာလည်းသိလားဒီလေဒီကနေ့ပဲမန္တလေးတားဟုတ်ပါဗျာမောင်းတဲ့ခဲ့အကျော်ပါဘာမှမဆိုင်ဘူးလူတရားတော့ဖမ်းသွားတယ်ဘယ်လိုလဲပြန်လို့လဲယောက်ျားလေးလူငယ်တွေအကုန်ဖမ်းပြီးစစ်တဲသွင်းမယ်ပြောရှင်းပြန်ရမှာမလုံးချုံနေဘူးခင်ဗျားတို့လုံးချုံမှုအတွက်ခင်ဗျားတို့တိုက်ပွဲဝင်ကြရအောင်ကျွန်တော်တို့လုံးချုံမှုအတွက်ကျွန်တော်တို့တိုက်ပွဲဝင်ကြရအောင်ကျွန်တော်ခမိတ်တက်နဲ့နှက်မှန်အောင်စားဖို့အတွက်ကျွန်တော်တိုက်ပွဲဝင်ကြရအောင်ပီရီယက်တွေဝင်လာဖို့ချက်ကိုမလာဘူးလားခင်ဗျားကျော်မူပြည်နေကိုမလာဘူးလားအရာဝတီကိုမတိုက်ဘူးလားတိုက်ချင်တဲ့ကောင်းကြီးကလေတိုက်ချင်တာမှလေတိုက်ချင်ဖြစ်နေတာအဲ့တော့အရာဝတီအကြောင်းလေးပြောကြရအောင်အရာဝတီပသိမ်ပါတမျိုးလုံးပြရခတ်ပြီးချိန်ရအောင်ကြောက်နေတဲ့ကားတွေကိုဒီနေရာကနေတရေစကားပါလိုက်ချင်ငါတို့လာပြီးအရာဝတီစီတို့ပြောရင်အွန်လန်တော်နဲ့ခြိလာမဲ့တက်တွေဟာမျက်စိတပိတ်လက်တပြတ်တွေရှောက်လာနိုင်နေဆိုတာဒီကနေ့တက်တည်ပြချက်တစ်ခုတတ်ထားပြီဖြစ်ပါအခုတည်းကပြောရမယ်ပသိမ်ကနမ်စီရီယန်နေတဲ့စကားစားဂျန်ရကိုလက်ပတ်အောင်ဆောင်ရွက်နေတော့ဌာနဆိုင်ရာဝန်ထမ်းများမန္တလေးလို့ပြေးတာတော့နှခိုးကြီးလို့ပြေးတော့မလိုက်လို့တခါတည်းပြေးတာမြင်းချံလို့တခါတည်းပြေးတာထိုးဝင်လာမှကွာမတိုင်းကြောင်းလိုက်ကပဲထိုးဝင်လာမလားတာပေါင်းလမ်းကြောင်းကထိုးဝင်လာမလားရေလမ်းကြောင်းကြီးကဆင်းလာမလားအေယော်ဒီစီအောင်းနန်တော်နဲ့ငါတို့ခြီလာတော့ရေဖြင့်အတက်ပြီးပူပါလာလို့ဒီညကနေမေးလာလိုက်ချင်းအဲ့တော့ဒီနေ့သတင်းချင်းသတင်းကိုထပ်ပြောအောင်မယ်ပြဒုတိယဘုံမူကြီးအပေါဝင်ဘုံမူတကောင်းတိုက်ပွဲမှာလက်နဲ့ချခဲ့တယ်ဘုံမူကြီးနဲ့ဘုံမူအပေါဝင်ရာရှိစစ်တွေဟာတကကတုံးဆိုတဲ့
တမင်းလေးချင်းတင်တဲ့ကြောင့်73ကိုငရောက်တိုက်ခိုက်တဲ့နေရာဥဆောင်ပါဝင်တိုက်ပွဲဝင်ပြီးပြောင်းလဲနေတဲ့သတင်းတွေရှိနေသေးတယ်ဗျာဟုတ်ပြီနော်ကြားပြီလားအဲ့တော့ကျွန်တော်တို့အခုတေချာစဉ်းစားစစ်သရမယ့်ကိစ္စတွေရှိပါတယ်ကရုံချင်းတွေတူးနေရတဲ့ဘဝဖက်စစ်တက်နှစ်တကွဖက်စစ်တက်လောက်မှာအမှုထမ်းနေတဲ့အရာရှိအရာခံအချက်စစ်တင်နေဖက်စစ်တိုင်းအုပ်ချုပ်ရေးရန်ရောက်ကိုလေပတ်အောင်ဆောင်ရွက်နေတဲ့ဌာနဆိုင်ရာဝန်ထမ်းများအားလုံးကိုဒီရနေတက်လာတတိပေးလို့လာကကြီးစရာမြေမရှိဖြစ်မယ်အလန်ဒူတော်အလင်းဝင်အခုတည်းကခမရတို့ဆောင်ရွက်နေတဲ့လုပ်ငန်းဆောင်တာမှန်သမျှရက်ဆိုင်ထားကြတော့ဘာလို့မေးအဲ့ကပြောနေလဲဆိုနောင်ချိုကဝင်လာမဲ့ပြင်ဦးလွေကိုဝင်လာမဲ့တက်တွေကိုကြောက်လို့ဖန်ခွေးတကြားဆက်လမ်းတွေကိုဘုံစာတွေနဲ့ထိုးနောင်ချိုပြင်ဦးလွေလမ်းကြီးကိုဖြတ်အဲ့မှာပြရာခတ်နေတဲ့ဖက်စစ်တက်ဒီနေ့ပတိမာဖြစ်တဲ့ရုပ်တည်းရဲ့တက္ကသိုလ်ပတိုင်တမျိုးလို့ဝေါ်တိုင်းကျဲနေတဲ့အခြေအနေကြီးဖြစ်သွားပြီးတော့တွင်းပြက်ထိတ်လန့်ချောက်ချားမှုဆိုတဲ့ကြောက်စိတ်ကိုမင်းတို့နှောင်းသားနဲ့မင်းတို့ခေါင်းထဲမှာဆွဲနေပြီးနောက်တစ်ခါငါတို့နိုင်ငံကငါတို့ဘုခုကိုတနတ်နဲ့ဘယ်သောအခါမှအနိုင်ကျင့်လို့မရဘူးဆိုတဲ့မှတ်ချက်ကိုငါတို့တင်ပါတပိတ်ချင်းညင်းချင်းနဖူးကြီးမရယာစင်ကူမန္တလေးကိုဝိုင်းလာပြီမန္တလေးကိုဝိုင်းလာပြီဒါဆိုရမခါတော့စဖုံးရတော့ဘူးမကြသေးဘူးမူဆေရကောင်ကြီးထပ်ပြောဦးမယ်မူဆေရကောင်ကြီးကိုနိုင်ငံနဲ့တော့ကိုမနေရဘူးတရုတ်ပြည်ထဲသွားနေအိမ်ငားပြီးတော့ရုံးတက်နေရတဲ့ကောင်ကြီးဘောကပြောပြပအာကိုမစိတ်ရိုးဆိုမင်းတို့ပြောတော့နိုင်ငံအစ်စ်တက်မတော်ကြီးဆိုတင်ရဲတဲ့ကောင်ထွက်ခဲ့ဆိုအခုတော့တရုတ်ပြည်ထဲကျဲကောင်ထဲသွားပြီးအိမ်ငားနေပြီမူဆေမှာမနေရတော့မင်းတို့ရဲ့လက်ရှာရာလို့အဆင့်ဘူးစေမြို့နယ်မှုဆိုတဲ့ကောင်ရဲမြို့နယ်မှုဆိုတဲ့ကောင်ရဲ့မိသားစုဓာတ်ပုံတွေဇီးပင်းကြီးတက်ကတော့မပြောတော့မရမပြောတော့ဘယ်နေရာမှာအိမ်ရှိတယ်ပိုက်ဆိုင်မှုဘယ်လောက်ရှိတယ်တနေ့ကိုဝင်ဝင်သိန်း900လောက်ရှိတယ်ဆိုတာအတိငါတို့သိတယ်လောက်အောင်လို့ပြီးတရင်ထုတ်ပြန်မှုတွေမကြင်ထွက်ပေါ်လာမှာရှိနေပါတယ်ထိတ်တန်းအဆင့်ကောင်ကြီးတယ်မင်းတို့ပိုင်ဆိုင်မှုတွေမတရားမျိုးစုတ်ရယူသိမ့်ပိုက်ဂုံသွေးဆုတ်ထားတဲ့ပိုင်ဆိုင်မှုတွေအပေါင်းဆွေစဉ်မျိုးဆက်လူရမဝင်စေရဘူးလို့ဒီနေရာကနေခပ်ပြင်းပြင်းခပ်ကြက်ကြက်တရီပေးလိုက်လို့ဒီလူတို့ကလည်းလက်ရှိတော်လှန်ရေးရဲ့လိုင်းလုံးကြီးနဲ့အတူလူလူတိုင်ပွဲအပြိုင်နဲ့စင်လွဲကြပါလို့ပြောရင်ဟုတ်ကဲ့အစားဆုံးချပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ညကြမှာသတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်